แกหลุบิติยากูน่าชายามิเด้ทีนี้อสนี่สู่တော့อลุบิติยานาပြီးတော့นากะเตยานาญังกะขันธ์แลပြီးတော့เตยานะလုံးต้วยยามะเฉิงยောက်နေပါบีถ้าเจ้าหมดลูกโยคีตุรောเซียนများကိုဘုန်းကြီးရတယ်အရင်ဆုံးတဏ္ဏပတရားထိုင်ဒီလေးနည်းနည်းလေးသင်ပေးမယ်အဲ့ဒီတရားထိုင်ဒီပြီးတဲ့အခါကျတော့ရှုမှတ်နည်းကိုနည်းနည်းလေးအကျယ်ချဲ့ပြီးတော့သင်ပေးမယ်ကဲဒါကြောင့်မို့လို့အာဝံတပါမရောက်ကြဘဲနဲ့အစနေလဲဖြစ်တဲ့အတွက်ထိုင်နည်းကိုသင်ပေးမယ်ဆိုတော့ထိုင်နည်းရနိတိတတိပလင်ကံအာဘုတ်စိတ်တဝါခြေတွေလက်တွေကိုကာယဒီလိုတရားထိုင်လို့မရဘူးအဲဒါခြေကာယလက်ကာယဖွာပြီးတော့ထိုင်လို့မရတဲ့အတွက်ကြောင့်တမလင်ခွေခွေခြင်းခွေလိုက်ပါတဲ့အမျိုးသမီးလက်ထိုင်လို့ရပါလေဓမ္မမို့လို့ရှင်လေအတ္တပလင်ဆိုတဲ့တချမ်းဆောင်လေးပေါ့အမျိုးသမီးများထိုင်နေကြတချမ်းဆောင်လေးထိုင်ခြင်းထိုင်လိုက်ပါအဲဒါခြေလောက်နဲ့ပတ်သက်ပြီးတော့ထွက်ဝေဖွဲ့ခွေပြီးတော့နေရမယ်ဆိုတဲ့အဓိပ္ပာယ်လေးပေါ့လက်ကလည်းပဲသူနည်းသူစွာပဲတဲ့လက်ကရချီကရနဲ့မဖြစ်ဘူးအဲ့ဒီမိမိတမီဝထိုင်တော့ဘိုင်နှမ်းမှာအသားလေးကပ်ပြီးတော့လက်ဝါးလေးဘဲဘဲလက်ဝါးလေးအရင်ချနောက်ညာဘဲလက်ဝါးလေးရအပေါ်ကရွာရွာလေးတင်လိုက်တင်ပြီးတော့လက်မလေးချင်းထိကျင်လဲထိထားကောင်းပါတယ်မထိလဲအသားလေးဒါကတ်ထားလိုက်ရပါအဲ့ဒါလက်ကချီရဲ့ဖွဲ့ခွေနေရမယ်ဆိုတဲ့အဓိပ္ပာယ်တစ်ချက်ပြီးပါပြီ။နောက်ပါဆက်ဟောလဲပါဠိယဥဆုံးကာယံပဏိဒါယဥဆုံးဖြောင်းစွာကာယံကိုယ်ကိုပဏိဒါယတောင့်ထား၍ဖြောင်းထား၍ဟောခန္ဓာကိုယ်ကဖြောင်းထားရမယ်။ခါမကုန်းစီနဲ့ခါးစင်လေးတွေအယိုးလေးတွေတဲ့ပဲစီနောက်ပြီးတော့လေပင်လေးတွေအဲ့ဒါလေပင်ကိုရှေ့လဲမဆိုင်စေနဲ့နောက်လဲမလန်စေနဲ့ရှေ့ဆိုင်လဲမကောင်းဘူးငိုက်တက်တယ်နောက်လန်တော့လဲကြည့်မကောင်းဘူးလန်တန်တန်ကြီးဖြစ်စောင်းပြန်လဲမကောင်းဘူးလေစင်းလေးတွေတဲ့တဲ့နဲ့ခါဖြောင်းလေပင်ဖြောင်းပြီးတော့နေရမေးတဲ့ဒါဖြောင်းရမှာကခါနဲ့လေပင်ဟောခါနဲ့လေပင်အနေစာပြီးပြီစောစောတုန်းကလက်နဲ့ခြေထောက်နဲ့ပြီးသွားပြီအခုခါနဲ့လေပင်ကဲဒီလိုဆိုပြီးပလားဆိုတော့မျက်စိရမှိတ်ပါဦးနဲ့ဘာဖြစ်လို့မျက်စိမှိတ်ရမလဲဆိုရင်နဲ့မျက်စိရကံမျက်စိပတာရစကုဆိုတာကံပေးတဲ့မျက်စိအဲ့ဒီကံပေးတဲ့မျက်စိရအစင်းကလွဲပြီးတော့ဘာမှမမြင်နိုင်ဘူးတဲ့အစင်းပဲမြင်နိုင်တယ် तू ကအဲ့တော့ယုံနံလဲ तू မသိနိုင်ဘူးမစင်ကျင်တတ်ဘူးတဲ့မျက်စိရအကြောင်းအကျိုးလဲသူမဆင်ခြင်နိုင်ဘူးမရှုတတ်ဘူးတဲ့။နောက်ပြီးတော့ဖြစ်မှုပြမှုလက္ခဏာကိုလဲဒီမျက်စိရမမြင်နိုင်ဘူးတဲ့။ဒါရင်မကားသေးဘူးတဲ့။ဒီဖြစ်မှုပြမှုမုံနာလဲပဲသူမလုတ်တတ်ဘူးတဲ့မုံအောင်လဲ။ဆုံးတဲ့နိဗ္ဗာန်ကိုလဲဒီမျက်စိနဲ့မမြင်ရဘူး။ဉာဏ်မျက်စိနဲ့မှမြင်ရတဲ့အတွေ့။ဒါမျိုးဖြစ်ပြဲအဲယုံနာတိတာလဲဉာဏ်မျက်စိဝမ်းထဲမှာရှိနေတဲ့မျက်စိဉာဏ်မျက်စိအကြောင်းအကျိုးသိတာလဲဉာဏ်မျက်စိပဲဖြစ်ပြမြင်တာလဲဉာဏ်မျက်စိပဲဖြစ်ပြပြတဲ့လက္ခဏာလေးကိုဒီဖြစ်ပြကိုမုံတာလဲဉာဏ်မျက်စိပဲဒီဖြစ်ပြဆုံးတဲ့နိဗ္ဗာန်ကိုမြင်တာလဲဉာဏ်မျက်စိပဲအေးအဲ့ဒါကြောင့်ကံမျက်စိကိုမှိတ်လိုက်တော့မှဉာဏ်မျက်စိပွင့်နေဒါကြောင့်မလို့ကံမျက်စိကိုမှိတ်ပါတဲ့အေးတို့ယောဂီသူတော်စင်များကံမျက်စိမှိတ်လိုက်တဲ့အခါဉာဏ်မျက်စိရပွင့်လာဒါကြောင့်မျက်စိအတာမေးတင်နံပါမှိတ်ရမယ်ဥစ္စာကနောက်ပိတ်ရမယ်ဥစ္စာတစ်ခုရှိသေးတယ်ပါဇာတဲ့ကံမျက်စိမှိတ်တယ်လို့ဟာဒီပါဇာကိုလည်းပိတ်ပါအောင်တဲ့ပါဇာအဟောင်းသားကြီးနဲ့ယူတော့မိမိရဲ့အာဘုဇောတွေပါတယ်သူများတွေလည်းအနံ့နှိမ့်ဆက်မယ်ရင်ကောင်းတွေပါတယ်လည်းနတ်တတ်တယ်ပါဇာနဲ့ယူတော့မကောင်းဘူးအဲဒါကြောင့်မလို့နှာခေါင်းနဲ့ပဲယူရမယ်မမလေးရှူပေါ့မမလေးရှိုက်ပေါ့က
เกดามิยิปยันပြောเมตํงวยคุยจิงกวยมะคุยตะชันซองลีทายละเนเฟตาลีไบนากะปิรอถะละมาลีจิงเทิดติถาตาละมะต้นถาเนต้นเหลปูล้นเนคาผ่องเลบิงผ่องผ่องออกมาณเชปัญญามากะเมษีเนี่ยบะซะเป้สุรโกนิหันเลียเตยถ่ายเนี่ยปုံซันเลผิดตัวบิเอไอ้หลอเตยถ่ายเนี่ยปုံซันเลผิดปี้เดอะคาจาโดมะดาเมษวาบะยาโดตุปาลีโดฮ้อเซนไดฮ้อดาบ่อลิดาตุนีตุหันเนี่ยเมษวาบะยาฮ้อดาแลเบ่มะก้าวเมชิตลอดแลบ่งี้โนว่าเจตุรอศีเอกมหาปันฑิตามุกุเสียรอพญาจีเยอุปนิเตยะโกคันยูปี้โดဟောကြားမှာဖြစ်တဲ့အတွက်ကြောင့်ဆရာတော်ဘုရားကြီးရဲ့ဤအတိုင်းဘုန်းကြီးတို့ဟောကြားပါသူဆိုတော့ဆရာတော်ဘုရားကြီးကပထမကွာတဲ့လက်ရှိခန္ဓာကိုယ်ကြီးမှာဘာမှမင်းတို့ကတွေ့ကြင်မှာတွေ့ဦးမယ်တဲ့တမာရိယာမရတော့စိတ်တဝိတ္တုဒီစိတ်လေးနည်းနည်းငြိမ်ဖို့စင်ကြယ်ဖို့ရန်အတွက်ဝင်လေထွက်လေဝင်တိုက်ထွက်တိုက်လေမှတ်ပါလို့ဒီလိုဩဝါဒပေးတဲ့တခါတခါကြတော့လေဒီဝင်တိုက်ထွက်တိုက်ကိုမဟောတော့ပါဘူးတခါတော့ဝိပဿနာထိုးပြီးတော့သင်ပေးတာလည်းရှိပါတိုးတော်လေဒါလေးတော့နည်းနည်းလေးမှတ်လိုက်တာပေါ့လိုကပိုကပေါ့ကဲထိုင်ပြီးတဲ့အခါကျတော့ဒီတိုင်းထိုင်နေရမလားဆိုတော့မဟုတ်ပါဘူးတဲ့စိတ်ကလေးညိအောင်မှတ်လိုက်ပါနာသီးဝလေးကိုတတိပြုတဲ့တတိလေးပို့လိုက်စမ်းအဝလေးနော်နှာခေါင်းဝလေးကိုပြောတာနာသီးပြားလေးကိုပြောတာမဟုတ်ဘူးနာသီးပြားလေးကဘယ်လိုလုပ်လေးတိုက်မလဲဒါမင်းအဲ့ဒီတော့ရှူလိုက်စမ်းလေးလေးကိုရှူတဲ့အခါနာသီးဝလေးကိုတိုက်ပြီးတော့လေးလေးတွေကဝင်သွားပြန်ထုတ်လိုက်တဲ့အခါကျတော့လေနာသီးဝါလေးကိုတိုက်ပြီးတော့ပဲထွက်ရဒီတပောက်တည်းရှိတာ။အဲဒါဝင်တော့လေနာသီးဝါလေးတိုက်ဝင်ရတာပဲ။ထွက်သွားတော့လေနာသီးဝါလေးကိုတိုက်ပြီးတော့ထွက်သွားတာပဲ။ဒါမင်းဝင်တိုက်ဝင်တိုက်ကိုဝင်တိုက်လို့မှတ်လိုက်။ရှင်လိုက်တော့ဝင်တိုက်ထုတ်လိုက်တော့ထွက်တိုက်ဝင်တိုက်ထွက်တိုက်ဝင်လေထွက်လေအဲ့ဒါလေးအရင်နမိနစ်၃မိနစ်၅မိနစ်ဆိုသလိုပေါ့ကိုသမารိမရသေးရအောင်ပေါ့အဲ့ဒါလေးအရင်မှတ်ပါတဲ့ဒါသမารိမက်ခင်၃ပါရပါတယ်ဒါဝင်တိုက်ထွက်တိုက်မှန်မှန်ကန်ကန်မှတ်နိုင်တယ်ဆိုရင်သမารိမက်ခင်၃ပါရပြီကဲလက္ခဏာလေးတင်လိုက်ကြတော့ဆိုတော့ကဲဝင်တိုက်လေးရဝင်ပြီးတော့ဆုံးသွားတော့ဝင်တိုက်သဘောလေးတွေကနှာသီးဝလေးမှာရှိသေးလားမရှိတော့နှာသီးဝတော့ငကိုလေးကရှိနေတာနှာခေါင်းပြားနှာသီးဝတော့ဒါပေမဲ့ဝင်တိုက်လေးတွေကတိုက်တဲ့အချိန်မှာတော့ရှိတာပေါ့။ဟောမတိုက်လည်းမတိုက်ကောင်းမရှိတော့ဘူး။ဟောဝင်တိုက်လေးကတိုက်ပြီးတော့ပြက်သွားပြီလို့ဒီလိုသိရ။ထွက်တိုက်လေးကလည်းထွက်တိုက်ပြီးတော့ဟောထွက်တာကုံသားတော့ပြက်သွားပြီ။ဒါမျိုးဝင်တိုက်ထွက်တိုက်ပထမမှတ်။အာမင်းလည်းမှတော့တမာရီရလာတော့မှန်မှန်ကန်ကန်မှတ်နိုင်ပြီ။ဝင်တိုက်ကိုထွက်တိုက်မဖြစ်စေနဲ့ထွက်တိုက်ကိုဝင်တိုက်မဖြစ်စေနဲ့။အဲဒီလိုမှန်မှန်ကန်ကန်မှတ်နိုင်တဲ့အခါကျတော့တမာရိယရလာပြီဆိုတော့လက္ခဏာပေါ်တင်လိုက်ဝင်တိုက်လေးရဖြစ်ပြီးတော့ပေါ်ပြီးတော့ပြက်သွားတာပဲတိုက်ပြီးတော့ပြက်သွားတာပဲထွက်တိုက်လေးရလည်းထွက်တိုက်ပြီးတော့ပြက်သွားတာပဲဩဝင်တိုက်လည်းပြက်တာပဲထွက်တိုက်လည်းပြက်တာပဲဝင်တိုက်လည်းကုံဆုံးသွားတာပဲထွက်တိုက်လည်းကုံဆုံးသွားတာပဲလို့ဒီလိုလက္ခဏာပေါ်တင်လိုက်ရင်ဖြစ်ပြက်မြင်လာတာပါပဲဟောအနာသီးဝမှဖြစ်ပြက်မြင်လာပြီလို့ဆိုရမှာအဲ့ဒါကိုအစာဆုံးကြိုးစားတဲ့အတွက်ကြောင့်မူလကမ္မထံလို့လဲခေါ်ပါတယ်အဲ့ဒါကိုအရင်မူတည်ပြီးတော့ကြိုးစားပါတဲ့ကဲကြိုးစားလို့9မိနစ်10မိနစ်ရောက်လာတဲ့အခါကျတော့သမာဓိလေးရလဲရလာပြီဒီမှာလဲပဲဝင်တိုက်ထွက်တိုက်လေးလဲမှန်ပြီမှန်တဲ့အပြင်ဖြစ်ပြက်လဲမြင်လာပြီဝင်တိုက်လေးပြက်ထွက်တိုက်လေးပြက်ကိုမြင်လာပြီဆိုကြပါစို့ဒါမြင်တို့တက္ကသမားတွေဆက်ပြီးတော့ဝိပဿနာမှန်မှန်ကန်ကန်ဖြစ်အောင်တဲ့ဒီနာသီးဝလေးဓာတ်ရင်ဖြစ်ပြက်ရှုတတ်ပြီးတော့မျက်စီလည်းမရှုတတ်ဘူးနားလည်းမရှုတတ်ဘူးဟိုနံတဲ့အခါမှုတဲ့အခါလည်းမရှုတတ်ဘူးစားတဲ့အခါလည်းမရှုတတ်ဘူးခန္ဓာကိုယ်မှာပူမှုအေးမှုလုံးမှုတွေပေါ်တဲ့အခါလည်းမရှုတတ်ဘူးတောင်တွင်းမြောက်တွင်းတွေးတဲ့အခါလည်းမရှုတတ်ဘူးဆိုရင်နာသီးဝမှာဝင်တိုက်ထွက်တိုက်လေးရှုနေတဲ့အချိန်တော့စိတ်ငြိမ်တာပေါ့ကြမ်းနဲ့သွားရင်လာရင်စားရင်နေကြတော့တခါကိလေသာတွေကဝင်ပြန်ရောကလေးသားတွေကဝင်တော့ကြာမယ်တဲ့မကြာတဲ့ဤကိုငါပေးမယ်ဆိုဆရာတော်ဘုရားကြီးကရှင်သာရိပုတ္တရာကြီးဟောတဲ့အလုတ်ပေးတရားကိုထုတ်ပြီးတော့ဟောပါတယ်အေးဒါကြောင့်ယောဂီသူတော်စင်များနည်းနည်းလေးနားဆိုင်ပြီးတော့အလုတ်ပေးတရားလေးထောင်လိုက်ဒါလေးကတော်တော်ပဲခီးပေါက်သွားမှာဖြစ်ပါတယ်
กายมีมังตมะตะทะปริสานาทะปุณะปุณังกายะตะวาวะวิริฏฐะวาทุกขะตันตังกะริฏฐะติดาวอเนกเลไปบิရှင်းပြမယ်ဒါน้ําမလဲじゃမရှိပါဘူးအိမကံယံဤလက်ရှိထိုင်းနေတဲ့ခန္ဓာကိုယ်ကြီးကိုသွားရင်လဲသွားတဲ့ခန္ဓာကိုယ်ပေါ့စားနေနဲ့စားတဲ့ခန္ဓာကိုယ်အိပ်ရင်လဲအိပ်တဲ့ခန္ဓာကိုယ်ပေါ့ဗျာအိမခန္ဓာဤလက်ရှိခန္ဓာကိုယ်ကြီးကိုသမတထဉာဏ်နဲ့စောင့်ကြည့်စမ်းပါတဲ့ရှင်သာရိပုတ္တရာကြီးကပေးဖရာလည်းထောက်ခံချက်ပေးတယ်ဒီလုပ်ပေးတရားကောင်းတယ်ကွာတဲ့ဓာတုဓာတုဆိုပြီးတော့သူဆရာတော်ဖရာကြီးကလည်းဒါပဲထပ်ဟောတယ်အိမခန္ဓာဤလက်ရှိခန္ဓာကိုယ်ကြီးကိုခမည်းတော်အခုရထားတာခန္ဓာရှိတယ်စာနဲ့ပြောမယ်ဆိုရင်တော့ရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးပေါ့ဒါစာနဲ့ပြောတော့ဒါပြင်နဲ့ကို့အရက်သုံးနဲ့ပြောမယ်ဆိုရင်တော့မျက်စိရှိတယ်ခင်ဗျားတို့စီမှာမျက်စိအကြည့်လေးနားရှိတယ်နှာခေါင်းရှိတယ်လျှာရှိကိုယ်ကြီးလည်းရှိတယ်သံပြားစာပြီးခြေပြတဲ့အောင်စိတ်လည်းရှိတယ်နှလုံးအိမ်မှာကိန်းနေတဲ့စိတ်ပေါ့ဒါမျိုး6မျိုးရှိတာပေါ့ဗျာခန္ဓာနဲ့ပြောတော့5မျိုးပေါ့မျက်စိနားနှာခေါင်းလျှာကိုယ်ကရူပခန္ဓာစိတ်ကဝิญญาณနဲ့ခန္ဓာသူနဲ့ရှင်ဘောရှင်ဘက်ကဝေဒနာကဝေဒနာခန္ဓာသိညာကသိညာခန္ဓာကြံတဲ့စေသိက်50ရာသင်္ခါရခန္ဓာပေါ့ဗျာစာသမားတွေလည်းပါခြင်းပါအောင်ပါဘူးဒါပါတော့အဲဒီတော့ခန္ဓာအနေနဲ့ပြောရင်5ပါကိုယ်ရှိတဲ့အရာဝတ္ထုနဲ့ပြောရင်6မျိုးမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒွါရ6ပါတလာယရဏခေါ်တာပေါ့အကွက်နဲ့ပြောတော့ဟောဒီပရိသတ်သမ္ပတ်နဲ့ကြွယ်ပြောတော့သလာယနာသအာယနာတန္တရာချက်တတ်တဲ့တရား6ပါးလို့ဒီလိုဆိုလို့တဲ့အဲ့ဒီတရား6ပါးခင်ဗျားတို့ဒီမှာအကြည့်6တွယ်မှန်တကားကောင်းစွာတတ်ဆင်ထားတဲ့ခန္ဓာကြီးတဲ့ဗျခေတ္တမီမျက်စိရှိတော့တကားတကားသွားရင်းလာရင်းနဲ့မျက်စိနဲ့အစင်းလင်းတဲ့ဖြတ်ဆိုလက်လဲဆိုမြင်စိတ်ကလေးပေါ်တာပေါ့အဲ့ဒီမြင်စိတ်လေးကိုဩမြင်ပြီးရင်ဖြစ်သွားတာပဲမြင်တဲ့ဘောလေးဟာဒီလိုဆောင်ကြည့်ရမယ်တဲ့ဒါကြောင့်မလို့ဣမံကံယဤလက်ရှိခန္ဓာကိုယ်ကြီးကိုဣမံကံယဤမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဆိုတဲ့6မျိုးပေါ်မှာတဲ့ဓမ္မတထဉာဏ်နဲ့ဆောင်ပြီးတော့ကြည်နေစမ်းပါဉာဏ်နဲ့တာကက်ခန့်နေဝင်လေထွက်လေမှန်မှန်ရှုပြီးတော့ဒီ6ဌာနမှာပေါ်ရပေါ်ရဌာနကိုတော့ပေါ်ရင်တော့ပေါ်တယ်ပြက်သွားရင်ပြက်တယ်လို့ငါရှုမယ်ဆိုတဲ့စိတ်ကလေးမွေးပြီးတော့စောင့်ကြည့်နေပါတဲ့စောင့်ကြည့်နေပါတဲ့။ဒါနဲ့ဆရာတော်ဘုရားကြီးကပြောတယ်။စောင့်ကြည့်လို့ရှင်ဘုရားတဲ့တွေ့ပါမလားဆိုရင်ခင်ဗျားတို့မတွေ့တာစောင့်ကိုမကြည့်လို့မတွေ့တာပဲဖြစ်ရမယ်တဲ့။ဒီလိုပဲဆုံးဖြတ်ချက်ချစောင့်ကြည့်တဲ့လူမှန်ရင်တွေ့ကိုတွေ့ရမယ်တဲ့။ဒါကပဲမိလိန်နာမင်းကြီးနဲ့ရှင်နာဂသိမ်းမာလည်းပဲထောက်ခံချက်ပေးထားတယ်။မိလိန်နာမင်းကြီးကရှင်နာဂသိမ်းမိတယ်ရှင်ဘုရားဝိပဿနာဆိုတာဘယ်လိုလုပ်ရတာလဲတဲ့။ဟာတကားကြီးစောင့်ကြည့်ရတဲ့အလုံးတဲ့။ဟာရှင်ဘုရားမရှင်းဘူးတဲ့။ဒါတကားနဲ့ပြပါဆိုတော့တောထရကြားလို့မှတ်ဖို့တကားကြီးရဲ့တောထရကြားကဘယ်လိုလဲဖေရလို့မေးတော့မှတောထရကြားတတ္တဝါလေးတွေကိုဘရောမှလိုက်ပြီးတော့ကဆုံးပေါက်ပြီးတော့မဖမ်းဘူးတကားကြီးရဲ့ချုံပုံလေးတွေကတတ္တဝါတွေလာမဲ့လမ်းအားတွေစောင့်မျှော်ပြီးတော့စောင့်ဖမ်းတာပဲတဲ့မိလောက်ပြီးဆိုခုံအုပ်လိုက်တာပဲတဲ့ဘရောမှတော့လိုက်ပြီးတော့ပြေးလွှားပြီးတော့လိုက်မဖမ်းဘူးတဲ့ဒါကြားရဲ့သဘာဝဟုတ်ကဲ့များတို့ကလည်းပဲမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဆိုတဲ့6ဌာနရှိတယ်ဗျာဒါသားကောင်လေးလာမဲ့နေရာပဲဗျဖြစ်ပြက်သားကောင်လေးလာမဲ့နေရာပဲမျက်စိမှာမြင်စိလေးလာမဲ့လေလာပြီးတော့ပြက်မယ်နားမှာကြတော့ကြားစိလေးလာမဲ့ပေါ်မယ်ပေါ်ပြီးတော့ပြက်မယ်လေအဲဒီလိုမျက်စိနားနှာခေါင်းလျှာကိုယ်စိတ်6ဌာနဟာဒါသားကောင်တို့ရဲ့ဖြစ်ပြက်သားကောင်တို့ရဲ့ဖြစ်မှုပြက်မှုဒါဌာနကြီးပဲသားကောင်လေးလာတဲ့ဌာနပေါ့ခုတော့ပဲရှိမလဲစောင့်တာစောင့်နေအဲ့ဒီမှာဝင်လေထွက်လေလေးမှန်မှန်ရှုမှန်မှန်ရှက်ပြီးတော့ဒါဒီ6ဌာနမှာပေါ်ရင်တော့ရှုမယ်ပြင်ရင်ဖြစ်ရင်ဖြစ်တယ်ပြင်ရင်ပြက်တယ်ရှုမယ်လို့စေရက်စိတ်နေတာခင်ဗျားတို့စောင့်နေတဲ့အဲကြောင့်တော့တိုးရကြာစောင့်ဖမ်းနေတဲ့ခင်ဗျားတို့ဝိပဿနာဉာဏ်ကြားလည်းပဲဒီလိုပဲတမာရီတိဟူသောဝင်လေထွက်လေလေးမှန်မှန်မှတ်ပြီးတော့စောင့်နေတော့ကြာမျက်စိမှာပေါ်မယ်နားမှာပေါ်မယ်နှာခေါင်းမှာပေါ်မယ်လျှာမှာပေါ်သူပေါ်ခြင်းတဲ့နေရာပေါ်မှာပေါ့ဗျာအကြောင်းတိုက်ဆိုင်တဲ့နေရာမှာပေါ်မှာပေါ့ပေါ်တဲ့ခါမှာဖြစ်ရင်ဖြစ်တယ်ပြင်ရင်ပြက်တယ်ဒါလေးအကဲခတ်ဖို့ပဲအဲကြောင့်ဝိပဿနာဆိုတာစောင့်ကြည့်ရတဲ့အလို့ဝိပဿနာဆိုတာရှိမရှိအကဲခတ်ရတဲ့အလုပ်ဝိပဿနာဆိုတာကိုယ်အသေးလေးတွေကိုကြည့်တဲ့အလုပ်တဲ့ဗျ။ဩသူများတွေကြည့်တာကသမထပဲ
กูอดีโซดากูไม่ตีกันเลยมาจ้าตีเลยดีตีตัวระเบียดตัวระนั่งตีเลยดีเบียดตัวระยาดียาดีปุ่มเอมูเลยดีกูขันมาบอบีเบียดตัวระตีระเบียดอะไรถ้ากูอดีตุ้มยาดีโมหูกูอดีอะไรชินดงไม่ดูยาดีตีเองกูเลยไม่ดูยาหรอตุ้มยาไม่ดูหรอไอ้เจ้าชินดงจี้ยาดีวิบัตินาสุราชินดงเลวอะไรเอตักจำไว้เลยเลยกองดงตัดดีเลยเลยกองดงเชื่อมาจูซายาเอ้ยแต่เจ้าสาวจี้ยาดีทำไมกูเลยไปอีมังกายาอีเลสิขันนากูจีกูว่ามีสินั่นนักของเลียกูใช้สูเรชาวฐานากูธรรมะแต่ถ้าสร้างบิดาจีนีบ้าปาริสานาถ้าบุญนับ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 พังพังถ้าถ้าปาริสานาถ้าพี่ยิ่งพี่เดียพี่ยิ่งพี่เดียอ๋อมีใจเล็บบอบยามีมีใจเล็บเจ็บยามีน้ำมาจ้าใจเล็บบอบยามีจ้าจ้าใจเล็บเจ็บตัวยามีน้ำมันเจ็บบาบูจ้าใจเจ็บตัวราบนักข่าวมันนั่นเองเลยบอกแล้วพี่มีนั่นเองเลยแบบเยอะตัวเลยนักข่าวมันแบบบ้าบุเลยอะไรมาชูราชินาทีเรศเลยยาดักขันซาเรศเลยบอกแล้วเรศเลยแบบเยอะตัวเลยสามยาสามีรอเชื่อใจได้เอาหุ่นยาดีเนียปูมูเอมูลมูมามูยามูเรบอเรดารีเลตุเนียรูปอเรเนียมาเยอะตัวเลยไม่มีแม่น้อมาดองด้วยมียาด้วยตาด้วยตาไม่ด้วยพิสิด้วยมีมีด้วยจาเรด้วยเดตบอลีเรียเลด้วยพี่ยี่เยอะตัวเลยไอ้ลูกชาวฐานน่ะมาปอยาปอยาทิ้งเสียซงกูแต่นี่ถ้าพี่ดอกคำนี้ดูว่าอะไรสองจีสองจีดอกน้ำมาจ้าดีบ่ไรเป็นไรน้ำมาปมยามีสิ่งอะไรไม่ถ้าเราไม่บ่รู้นักเข้ามาเล่นนั่นเจ้าก็รถขาดกับปมเนี่ยบาร์เลยเจ้าก็รถไปถ้าเราเลยสามมาสาระไปปมเลยโอ้กูมาปอรามยามีน้าเย่กูเย่ซีโอ้ซีมาปอรามยามหัวเลือดดีไรดีอะไรดีไรหัวเลือดดูไรดีอะไรดูไรบ่เอริปอยาปอยาเรกูพี่ยิ่งพี่เดียพี่ยิ่งพี่เดียลุตีเอาทักขะทักขะลงนี่บ้าบาบิลุทักขะทักขะลงว่าแต่ละสุราวิปัตนาเมสุราบาวิตาบูลิกดาจิมันมีอาสวะทักขะทักขะปวายาเดเรไอ้ลุจิมันมีอาสวะทักขะทักขะปวามะธรรมะที่กิเลสาริยาปริยุทธะธรรมะกิเลสาริยามาท้าบุกิเนกิเลสาปะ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 บาบิดอเราสมเมสิจิเลยากุปยัตถะปะเออแบบนี้ลูกบัวยาเลยทักกันทักกันบัวเลยสักกี่เดือนทูลูกอยู่เนี่ยยีบุเนี่ยทูช้านี่อะไรบ่ถ้ากบันเนี่ยสานี่อะไรบ่ที่ตัวมีบ้าไปบัวมีอาจารย์ตันตระกับบาลาเรกี่เดือนนี่อะไรเสียจังจูเสียบาลาที่บัวมาเลยลบบัตรตาตาอีจูมียาจูรีเนี่ยถ้าเรกี่เดือนนี่มีอะไรหรอกี่เดือนดูอ่ะทูนี่ทูแล้วจะเชื่อได้ยีบุได้ลูกเฮกงามเลยพี่เนี่ยไต่ไล่เนี่ยไต่วิโดช้านี่เออได้ดาวิบัตินาไม่บาเป้อาจารย์ไม่รู้ปริสานาถะปุณณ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 พันปันถะถะปริสานาถะဖြစ်ရင်ဖြစ်တယ်ပြည့်ရင်ပြည့်တယ်ဒါလေးလည်းတတိထားဖြစ်တော့မှာဖြစ်တယ်လို့ကိုတွေ့မှာတွေ့တယ်ဖြစ်တယ်လို့ရှုရတယ်ပြည့်တော့ကိုတွေ့လို့ရှိရင်ပြည့်တယ်လို့ရှုရမှာဖြစ်တာပြည့်တာမတွေ့ဘဲနဲ့ဘဇက်ကဖြစ်ပြည့်ဒီလိုလုပ်လို့လည်းမရဘူးတဲ့ဒါယမ်းမှန်ပြီးရှုနေတဲ့ရှုတဲ့သေချာတွေ့လို့မဟုတ်ဘူးတာမန်ပတ္တိတာဘောလို့ဖွင့်ထားတယ်ကိုတိုင်းမြင်မှကိုညံလေးနဲ့ဖြစ်တာကိုဖြစ်တယ်။ဩပြက်သွားတာပြက်တယ်။ဒီလိုမြင်မှဓမ္မတန်ဓိဋ္ဌိကိုကောင်းစွာမြင်တဲ့တာမန်ပတ္တိပဒါပေါ်ကိုယ်တိုင်မြင်တဲ့အမြင်ဖြစ်မယ်။အခုတော့ကြားတာနဲ့ဘုန်းကြီးကဖြစ်ပြက်ရှိရမယ်ဆိုပြီးပဇက်ကဖြစ်ပြက်ဘာမှလည်းမတွေ့ဘဲနဲ့လုံနေနဲ့တရားရမှာမဟုတ်ဘူး။ကုသိုလ်တော့ရမယ်ပေါ့။တရားမရနိုင်ဘူး။အေးအဲ့ဒါသိအရေးကြီးတယ်ဒီကိစ္စ။အဲကြောင့်မလို့ဖြစ်တာတွေ့ရင်ဖြစ်တယ်ပြက်တာတွေ့မှပြက်တယ်အဲ့ဒါကိုပဲပရိဇာနာထပုဏ္ဏပုဏ္ဏအဖန်ဖန်ထထမှန်မှန်ကန်ကန်လုံနေပါကဲဒါမင်းရှင်မအဲ့ဒီလိုလုံနေလို့ဘာကျေးဇူးများတယ်လေလို့ဒီလိုမေးလိုက်ဟာများတာပေါ့တဲ့စာအယပြောမယ်ကာယေသဘာဝဝိရိတဝါနာကာယေသဘာဝဝိရိတဝါကာယေလက်ရှိခန္ဓာကိုကြည့်တဲ့၌သဘာဝဖြစ်လိုက်ပြက်လိုက်ဆိုတဲ့သဘောခန္ဓာလေးတို့ကိုဝိရိတဝါနာကြာကြာနတ်နတ်ကောင်းစွာညံနဲ့တွေ့ရ၍ဒီလိုကောကန္နာမှာပေါ်ရလေးတွေကိုလိုက်ပြီးတော့ရှုနေစမ်းပါတဲ့ရှုနေလို့ရှိရင်နောက်တဖြည်းဖြည်းနဲ့လက်တွေပျောက်သွားလိမ့်မယ်တဲ့ခြေထောက်တွေပျောက်သွားလိမ့်မယ်ခေါင်းတွေပျောက်သွားလိမ့်မယ်အထည်ကြီးတွေပျောက်သွားလိမ့်မယ်ယောက်ျားမိန်းမဆိုတာဝေးရောတခါလည်းမလာတော့ဘူး။ဩဒီနေ့ပေါ်ဒီနေ့ပြတ်ပါလား။ဩပူတဲ့သဘောလေးပေါ်ပူတဲ့သဘောပြတ်တာပဲ။အေးတဲ့သဘောလေးပေါ်အေးတဲ့သဘောလေးပြတ်တာပဲ။ကြားတဲ့သဘောလေးပေါ်ကြားတဲ့သဘောလေးပြတ်တာပဲ။ဩဒါကတောက်တဲ့သဘောလေးပေါ်တောက်တဲ့သဘော။ဩပိုးတဲ့သဘောတွေပဲပြက်နေမှာ။ဩပေါ်ပြန်ပြီပြက်ပြန်ပြီပေါ်ပြန်ပြီပြက်ပြန်ပြီပေါ်ပြန်ပြီပြက်ပြန်ပြီဆိုတော့ဟောလုံးရတန်တန်นี่ปျောက်ตัวတယ်သဘောริညံအောက်มาย่องနေခွညံအောက်มาသဘောริย่องနေပြီလက်ๆปูๆๆๆပြီးတော့လက်တွေလက်ปျောက်ตัวเ
ชินาวนี่แหละเปี่ยวเปี่ยวละได้ข้องนี่แหละเปี่ยวละตะเพี้ยบี้เนี่ยมาเผาะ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 เนี่ยตะคูบี้ตะคูเป็ดนี่ดาผิดนี่ดากูเห็นเนาะเอ้อล่ะส่วนตัวการมานี่บ้ามาขะเนี่ยตักกาทีทีผุ๊กเสียไม่รู้တော့เปี้ยวนี่บิอติญญาณเนี่ยอปวญญาณเนี่ยคุณน่ะพ่อยิงฮ้อดากะอติญญาณเนี่ยเปี้ยวดาอกูอ่ะอปวญญาณเนี่ยเปี้ยวนี่บิเปี้ยวนี่บิขะเนี่ยผุ๊กเสียไม่รู้တော့อูเผาะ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 เลยเห็นน่ะเนี่ยตะบอเลีดิผิดเป็ดเห็นน่ะเนี่ยเออแล้วจ้ะกายและชีขันธ์กูจิตะไนตะบันวนผิดไล่เป็ดไล่สุดะตะบอขันธ์นี้โกวิริตะวนะก้าวตัวตุญญานเนี่ยต้วยเนบีและชีขันธ์พอมาอะจ้องไต่ฉ่ายโหลปอละเดตะบอขันธ์นี้ตุต้วยทวบีเดซ้อๆตรงอ่ะตุไม่ต้วยบุเดและชีขันธ์เวตุต้วยเล็ดต้วยเดฉีรอบต้วยเดก้าวเดทางาทางางาอุษางาปิสีดีโหลน่ะตุตีดายอกจาเวแม่มาเวพุ่งนี้เวตะหลอกเวตีตุตีเดเดเตียไม่ทุกข์เห็นโหมะอะหุรอตุเตชาญานเนี่ยส่องจิไล่ดอโอ้ปูดาลิบ่ปูดาลิเป็ดเอดาลิบ่เอดาลิเป็ดมะจาดาลิบ่จาดาลิเป็ดยาดาลิบ่ยาดาลิเป็ดอุ้มะลิต้วยเปียนเนาะตาต้วยตาเป็ดตะมี้ต้วยตะมี้เป็ดมะต้วยเสิกลีดิแลเป็ดนี่ล่ะอ๋อผิดเป็ดเว้ยสิบาล่ะผิดหมู่เป็ดหมู่ลักษณะลีดิเว้ยขันธ์มาရှိနေบาล่ะตบอขันธ์ลีดิป่ายตัวเลยหายละရှိขันธ์กูจีตุญญานออกมาเปี่ยวนี่ดิရှိเป็นเนี่ยเปี่ยวนี่ดิบาดิยောက်นี่แหละพิ้นไล่เป็ดไล่สุดะตบอขันธ์ดิเว้ยยောက်นี่ดิเด้หอดาอมีหมั่นเว้ยตบอสุดอกตกะทิฐิปยุบไปเลยอาจารย์มากินหลุผิดละเลยสุดอกอุษิราทิฐิปยุบเด้พอพี่แล้วแลเป็ดตัวเลยสุดอกมะไข่มะเมี้ยหลุเป็ดดาพอตัตตระทิฐิแลปยุบเด้บ่ามาผุ๊กเสียมะหลุตุ๊ว่าตุอ๋อตบอผะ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 ตบอลิปอไลตบอลิเป็ดไลเมียนทิฐิตัวมิวอ่ะปยุบนี่ผุ๊กเสียมะหลุดอกผุ๊กเสียมะหลุดอกอเปรกาเป็ดตะหลอกผิดตัวไปเนาะโตดกาธรรมะนี่จูซาสุละโตดัปปันผิดเป็ดไหลไหลเลเมียนเนตบอจาจาเมียนเนสุยินแมสุละโตดัปปันหลอกขี้ปอกตัวไปตบวะ2บวะတော့စိတ်ချသွားဆက်အားထုတ်သွားရင်ဘယ်သွားချင်ရှိတော့မလဲဗျအပဲလဲအဲ့ဒါကြိုးစားရမယ်အဲ့ဒါကာယလက်ရှိခန္ဓာကိုယ်ကြီးရဲ့၌တဘာဝဖြစ်လိုက်ပြင်လိုက်ဆိုတဲ့သဘောလက္ခဏာလေးတို့ကိုဝါသဘောခန္ဓာလေးတို့ရဲ့ဖြစ်မှုပြည့်မှုကိုဝိဒိတဝါနာဉာဏ်နဲ့ကောင်းစွာတွေ့ရ၍စောစောတော့မတွေ့ဘူးတော့တွေ့သွားပြီအထယ်ပြောက်ပြီးတော့သဘောတွေကြီးဖြစ်လိုက်ပြက်လိုက်ကိုသွားတွေ့ကြည့်ပါများတော့ဒါကိုဆရာတော်ဘုရားကြီးလည်းဥမာပေးထားတယ်ရေကွက်တစ်ခွက်ပေါ့ကွာတဲ့ရေကွက်ထဲရေထည့်ထားတယ်ဟိုဒီမှာရေကွက်กว่าဟိုဒီမှာရေกว่าလို့ပထမပြောလိုက်တယ်ဒီလူတယောက်ကိုကြည့်ခိုင်းတယ်ဟာဟုတ်တယ်ဗျာရေကွက်နဲ့ရေရှိတယ်ဗျာကဲကြည့်နေခင်ဗျာဘာကြည့်ရမှာလဲဗျာမေးတယ်ဗျာမေးမှာပေါ့စောင်းတာနဲ့တဲ့တာနဲ့ခင်ဗျာကြည့်ပါတေချာဟိုဒီမှာစောင်းလိုက်ပြီဘာသဘောရောက်နေလဲစောင်းသဘောဟိုဒီမှာတဲ့ပြီတဲ့သဘောဟိုဒီမှာစောင်းပြန်ပြီဘယ်သဘောရောက်နေလဲစောင်းသဘောဟိုဒီမှာတဲ့သွားပြန်ပြီတဲ့သဘောစောင်းနေတဲ့တယ်စောင်းနေတဲ့တယ်စောင်းနေတဲ့တယ်အဲ့ဒီရေကွက်နဲ့ရေကိုစောင်းတာတဲ့တယ်စောင်းသဘောနဲ့တဲ့သဘောခင်ဗျာကြည်စမ်းဆိုကြည်ခိုင်းတော့စောင်းရင်သူကစောင်းတယ်တင်းတဲ့တယ်စောင်းရင်စောင်းတယ်တဲ့တယ်စောင်းတယ်တဲ့တယ်သူဒါပဲသူကြည်နေတာကြည်ပါများလာတော့ရေခွက်နဲ့ရေရာရှိတာပဲကိုညံအောင်မှာပြောင်းနေတယ်ရှိတော့ရှိတယ်သတိမထားတော့ပြောင်းသူကဘာသတိရနေလဲစောင်းတာနဲ့တဲ့တာစောင်းသဘောနဲ့တဲ့သဘောပဲသူသတိထားနေတော့ဒါပဲတွေ့တာပေါ့ရေခွက်နဲ့ရေရှိတာပဲဒါပေမဲ့သူရှိမှမသိဘူးအဘယ်ဒီမှာလဲလက်ရှိခန္ဓာကိုယ်ကြီးကတော့ရှိနေတာပဲထိုင်ရကြီးကတော့ဒါပြင်းကသူကဘာကြည့်နေဆိုတော့ပေါ်လာတဲ့သဘောနဲ့ပြက်တဲ့သဘောပေါ်လာတဲ့သဘောနဲ့ပြက်တဲ့သဘောဒါကိုပဲသူကကဲခတ်ဒါကိုပဲကဲခတ်တော့ဒါကိုပဲသူတွေ့တာပေါ့ဆိုကြဖြတ်ကလေးပေါ်လာလိုက်ဖြတ်ကလေးပြက်သွားလိုက်ဒီနာပေါ်ဒီနာပြက်ကပ်ပေါ်ကပ်ပြက်ဘယ်မှာလာတာမဟုတ်ဘူးပြက်တော့လေဒီလိုပဲပြက်သွားချက်ချင်းပေါ်ချက်ချင်းပြက်ဩကြည့်မဲ့ကြမ်းတော့ကြည့်မခံပါလားပိုင်ပိုင်နိုင်နိုင်သူသိလာလိမ့်ဒါကိုကာယီသဘောဝိရိတဝါလို့ပါဠိကဆိုတယ်กายและจิตขันธ์ကိုကြီးတဲ့နိုင်ဝါမျက်စိနာနံခေါင်းလျာကိုစိတ်ဌာနတို့၌တဘာဝဖြင်းမှုပြက်မှုသဘောလက္ခဏာခန္ဓာလေးတို့ကိုဝိဒိတဝနာကောင်းစွာညာနဲ့တွေ့ရ၍ဒါတွေ့တော့ဗာကျေစုများလဲဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်သွားပြီအမြင်မှန်းဒါသမာဓိဒိဋ္ဌိဒါမြင်ဒီလိုကြာရှည်ကြည်လာလို့ရှိရင်အရှင်ဘုရားဘယ်လိုကျေစုများမလဲသဘောဖြစ်လိုက်ပြက်လိုက်သဘောဖြစ်လိုက်ပြက်လိုက်ဖြစ်ပြန်ပြီးပြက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 ်ပြန်ပြက်ဒီလိုကြည့်နေပါကျေးဇူးဟာကျေးဇူးများတာဘောဖြစ်ပျက်ကဒုက္ခသစ္စာတဲ့သစ္စာနဲ့ပြောတော့ဒီဖြစ်နာပြက်နေတာမခိုင်မမြဲတော့ဒုက္ခသစ္စာလို့ဖွဲ့ရနားလို့ကျင်လို့တော့မဟုတ်ပါဘူးဖြစ်ပြီးပြက်တဲ့အတွက်ကြောင့်ဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုဉာဏ်နဲ့မြင်နေတဲ့အမြင်ဉာဏ်လေးကမေခာသစ္စာဩလက်ဆက်ဆက်တော့ဖြစ်မှုပြက်မှုကဒုက္ခသစ္စာအမှန်သိနေတယ်တကယ်ပုဂ္ဂိုလ်တော်ဟာမရှိဘူးပေါ်တာကသဘောပေါ်တယ်ပြက်တော့လဲသဘောပြက်တယ်ဩသဘောပြက်သဘောပြက်အမှန်မြင်နေအမြန်သိနေတဲ့အသည့်တည်းဒါအမှားသိမဟုတ်ဘူးအမှန်သိဖြစ်တဲ့အတွက်ကြောင့်မေခသစ္စာဖွဲ့ပါဒါမြင်ဖြစ်ပျက်ကဒုက္ခသစ္စာ
ตีเรียนยามีนี่เรียนยังก็ไม่ขาดที่สาบิบารีถ้ามีดีไม่ขาดกูขนาดเรามากูยังเนี่ยมาอยู่แล้วบาจิซูมีอะไรสุดหรอฮะตีราตมุริยาที่สาตีเรียจิซูมีอะไรตมุริยาสุดาเบลูเล่แล้วก็ว่าอยากจะทิ้งเนี่ยไม่มาทิ้งเนี่ยปกติตัวว่าทิ้งเนี่ยขินเสียมินเสียชิสียาทางอาเบตูเบติที่ดีเล่ปารีฮะแต่น่าอุบายรักกันสุดหรอถ้าตมุริยาที่สาดีปอที่ดีสุดหรอเลยตมุริยาที่สาบเอตนี่ราตมุริยาติสาติเรยောက်จาแลไม่ทีนอบ่มีมาแลไม่ทีนอบ่ปู่กูตระวาแลไม่ทีนอบ่ช่อเรละเรแลไม่ทีนอบ่ขินเสียเมียเสียรุแลไม่ทีนอบ่จี้ลายอกุจี้อกุเปี่ยวอกุจี้อกุเปี่ยวชี้เปี่ยวชี้เปี่ยวฤจีเว่ตุ่ยเนียรออ๋อเบมะแลไม่มาเบมะแลယောက်จาเบมะแลฉิเสียขินเสียจี้เมจันน้องไม่ชี้รอขินลุแลไม่ยะบาละอหมันติเดตั่วจองตะคะเรอมาติเรกุนุเปี่ยวตวาดาอะจองมุลุอลิ้นยောက်ยิงอหมองเปี่ยวเตจองยောက်ยิงจั่วเปี่ยวเตมวยบายောက်ยิงมวยเปี่ยวเตโซดาลุดีอุมาไตเบယခုလည်းပဲတို့တရားဓမ္မတွေအမှန်တရားရောက်လာတော့အမှားတရားတွေကပျောက်ပျောက်တာဒါဒိဋ္ဌိတွေပျောက်တာပဲသမုဒိယသစ္စာတွေသိတာပဲဒါကြောင့်မလို့ဖြစ်ပြက်ကဒုက္ခသစ္စာအမှန်သိတဲ့ဉာဏ်လေးရမေဃသစ္စာဟောအမှားသိတွေပျောက်တာကအမှားသိတွေရသမုဒိယသစ္စာပျောက်ပြီးသိပြီအဲသိတာကသမုဒိယသစ္စာဒါမှမဟုတ်ဒီပုဂ္ဂိုလ်ဒီတိုင်းသာရှုသွားရင်ဘယ်ရောက်မလဲလို့မေးစရာရှိဘယ်မှမရောက်နိဗ္ဗာန်ရောက်ဖို့ပဲရှိတော့ဘာဖြစ်လို့လဲဆိုတော့ဟောဒီဖြစ်ပြက်ဆုံးတဲ့နိဗ္ဗာန်ရောက်လိမ့်မယ်ဘယ်လိုရောက်မှာလဲဖရာဆိုတော့ဖြစ်ပြက်မြင်မှများတော့အမှန်တရားမြင်မှများတော့ဖြစ်ပြက်ကိုမုံလာလိမ့်မယ်ဂျာတော့ဒီဖြစ်ပြက်ကိုမတွေ့ကျင်တော့ဘူးမကြည့်ကျင်တော့ဘူးဒီဖြစ်ပြက်လည်းမနေကျင်တော့ဘူးဒီဖြစ်ပြက်ကိုလည်းကိုညာနဲ့မကြည့်ကျင်တော့ဘူးဆိုတော့ဟောတဏှာသေးသွားလိမ့်မယ်တဲ့တဏှာသေးတယ်ဆိုတော့စောစောတုန်းကသေးတဲ့တဏှာကသမုဒိယသစ္စာကထမဲ့တဏှာအခုတော့ဘဝများစွာသန္တရာကကိန်းအောင်ပြီးတော့ဒုက္ခပေးလာတဲ့တဏှာအနုတ္တယဓာတ်ခေါ်တာပေါ့အနုတ္တယကိလေသာအဲ့ဒီဓာတ်ကပါပြီးတော့နောက်ဆုံးပြတ်ထွက်သွားအဲပြန်လဲပြတ်သွားတော့တဏှာနိရောဓနိဗ္ဗာန်ဟောတဏှာလဲချုပ်လိုက်ကောတကယ်ကိုဒီဖြစ်ပြက်မလို့လဲမလို့ချင်းရောဖြစ်ပြက်ကဖြားဆိုဆုံးသွားတဲ့ဖြာဒါကတော့ကိုယ့်ဘာကိုဆုံးချင်းလို့မရဘူးညံရင်လာလို့ရှင်ညံကအဆုံးသတ်ပေးလိမ့်မယ်တဲ့ဆရာတော်ဘုရားကြီးကဒါညံလို့တဲ့ကိုယ့်လို့မဟုတ်ဘူးတဲ့ဆုံးတာကကိုယ်ကဖြစ်ပြက်မြင်အောင်လုပ်တဲ့အလုပ်ထက်ခတက်ကမြင်အောင်လုပ်တဲ့လို့မလို့တမ်းမြင်အောင်လုပ်တဲ့အလုပ်ကတော့ကိုယ့်လို့ပဲတဲ့အေးဒါကြောင့်ယောဂီတို့တော်ရှင်များအဲ့ဒါကိုဒုက္ခတန်တန်ခရိတ်တတိလို့ပါဠိလိုဆိုတယ်ဒုက္ခတန်တန်ဒုက္ခတအန်တန်ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ကိုဝါဖြစ်ပြဆုံးသွားတဲ့သဘောနိဗ္ဗာန်ကိုခရိတ်တတိမသေးခင်မှာပင်မျက်မှောက်ထင်ထင်ဉာဏ်နဲ့မြင်ရလက်တန်တဲ့မသေးခင်မှာပင်မဉာဏ်နဲ့မြင်လိုက်မယ်တဲ့အေးအဲ့ဒါကြောင့်ယောဂီသူတော်ရှင်များဖြစ်ပြက်ကဒုက္ခသစ္စာသိတဲ့ဉာဏ်ကမေဃသစ္စာရောက်လာတော့တေတာကသမုဒိယဘေဒနာသမုဒိယတွေလဲထမဲ့ကိလေသာသိတယ်ကိန်းတဲ့ကိလေသာလဲပါတင်းတော့ပါတယ်အဲ့ဒါဆက်ရှုလိုက်တော့နောက်ဆုံးကိလေသာပြတ်ထွက်သွားတာပေါ့အကိလေသာပြတ်တာကိုဘယ်လိုခေါ်တယ်လဲဆိုရင်တဏှာကုန်သွားပြီလို့ခေါ်ရမှာပဲအဲ့ဒီတဏှာလဲကုန်သွားတော့သမုဒိယသစ္စာလဲအကျွင်းမဲ့ချုပ်သွားတော့ဟောတဏှာနိရောဓနိဗ္ဗာန်ဆိုပြီးတော့နိဗ္ဗာန်ပေါ်လာတာပဲနိဗ္ဗာန်လဲပေါ်လာတော့ဟောမဲ့အစ်စ်ဖို့စစ်တွေမဲ့ညာဖူညာကြပြီးသောတပန်အနေဆုံးနိဗ္ဗာန်တခါမြင်နေဆိုသောတပန်အနေဆုံးတည်တာပဲသောတပန်တည်တယ်ဆိုတော့ဒုက္ခဓမ္မတွေဒိဋ္ဌိဝေစီကိစ္စတော့ဒီပင်ကိလေသာအပိမတ္တပေနဲ့ဒိဋ္ဌိနဲ့ဝေစီကိစ္စကိုအပိတတ်လိုက်တယ်ဒါကြောင့်ဒုက္ခတန်တံကရိတတိဒီအတိုင်းကျင့်ရမယ်ဒါကြောင့်မလို့ကဲလက်ရှိခန္ဓာကိုညာနဲ့စောင့်ကြည့်ဖြစ်ပြက်ခန္ဓာတွေ့လိမ့်မယ်အဲ့ဒီဖြစ်ပြက်ခန္ဓာမလို့တန်းရှုထာကတာကရှုနောက်မုံလိမ့်မယ်မုံပြီးတော့ဆုံးသွားလိမ့်မယ်ဆုံးရင်နိဗ္ဗာန်တွေ့တာပဲလို့အာရုံပြုပြီးတော့ကဲအခုနာယီဝက်တာတာရှိသွားပြီဆက်လက်ပြီးတော့ကြံတဲ့အချိန်10နာရီထို့အောင်ရှုမှတ်ပွားများကြပါလို့ဘုန်းကြီးအတရားတွေတိုက်တွန်းပါတယ်ကဲဆက်လက်ပြီးတော့ရှုမှတ်ပါ10နှစ်ပြည့်တဲ့ခါကျတော့သတိပေးပါမယ်